ဘုရားခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတော်အဖြစ်သူတို့ကဆင်ခြင်ခွန်အားယူရန်အတွက်ရှင်မသက်ခရစ်ဝင်ခန်းကြီး2အပိုင်ငယ်14မှ15ထိုအခါယောသက်သည်ထ၍မေတော်နှင့်သူငယ်တော်ကိုမျက်အချိန်၌ဆောင်ယူပြီးလင်အေဂုတုပြည်သို့ထွက်သွား၍ဟေရုမင်းကြီးအနှိမ့်ဆရောက်သည့်တိုင်အောင်ထိုပြည်၌နေလေ၏ဤအကြောင်းအရာကငါသားကိုအေဂုတုပြည်မှငါခေါ်ခဲ့ပြီဟုထာဝရဘုရားသည်ပရောဖက်ဖြင့်ထားတော်မူသောဗျာဒိတ်တော်ပြည့်စုံမည်အကြောင်းသည်ကျွန်တော်ဒီနှုတ်ကပတ်တော်ကတော့သခင်ရှုခွတ်တော်ဘုရားအေဂုတုပြည်ကိုခိတ္တခဏသွားပြီးတော့တဲခိုနေထိုင်ခဲ့တယ်ဆိုတဲ့အကြောင်းဖြစ်ပါတယ်။သခင်ရှုကယူရပြည်ဘက်လင်မြို့နွားစခွတ်မှာမွေးဖွားပါတယ်။သခင်ရှုမွေးဖွားပြီးရှေ့ရမြောက်နေ့မှာသူငယ်တော်ကိုယေရုရှလင်မြို့မှာရှိတဲ့ဗိမာန်တော်ကိုခေါ်ဆောင်သွားပြီးတော့တန်ရှင်းစင်ကြယ်သောဝတ်ကိုယူရရဲ့ထုံးစံရအေးပြားလိချင်းမြင်္ဂလာပြုလုပ်ပါတယ်။ယေရုရှလင်မြို့နဲ့ဘက်လင်မြို့က6မိုင်ခန့်ကွာဝေးပါတယ်။ဘုရားသခင်ကိုဆက်ကပ်ပြီးမှရစ်ပူဇော်ပြီးတော့ငွေကြေးမတတ်နိုင်တဲ့သူများပူဇော်တဲ့ဂျိုးတို့မဟုတ်ခိုးနှစ်ကောင်ကိုသာလဲရစ်ပူဇော်ခဲ့ကြောင်းတမန်ကျမ်းစာမှာတွေ့ရပါတယ်။ဒါကိုကြည့်ခြင်းအပြင်ယောသနဲ့မာရိယာဆင်းရဲတဲ့သူတွေဖြစ်ကြောင်းထင်ရှားနေပါတယ်။ဒီအချိန်မှာယောသနဲ့မာရိယာဂျိုးတို့မဟုတ်ခိုးနှစ်ကောင်နဲ့သာရစ်ပူဇော်ခဲ့ကြောင်းတွေ့ရတဲ့အတွက်ကြောင့်မာကုပညာရှိတွေလာရောက်ဖူးမြော်ခြင်းမရှိသေးဘူးလို့ယူဆနိုင်ပါတယ်။အကယ်၍မာကုပညာရှိတွေကရွှေငွေပစ္စည်းတွေနဲ့လာရောက်ဆက်တာပြီးဖြစ်မယ်ဆိုရင်ယောသနဲ့မာရိတို့ကငွေကြေးတက်နိုင်လာပြီဖြစ်တဲ့အတွက်ကြောင့်ဂျိုးသုံးဖို့ခိုးအစာတိုးကိုပူဇော်မယ်ဆိုတာကိုကျွန်တော်ခန့်မှန်းလို့ရပါတယ်။မာကုပညာရှိတို့သခင်ရှုကိုလာတွေ့တဲ့အချိန်မှာသခင်ရှုရဲ့အသက်ကနှစ်နှစ်အောင်ရှိမယ်လို့ကျွန်တော်ခန့်မှန်းတွက်ချက်လို့ရပါတယ်။ဘာကြောင့်လဲဆိုရင်မာကုပညာရှိတို့ကအိမ်မက်မှာဗျာဒိတ်ယူပအောင်ရပြီးတော့ဟေရုမင်းကြီးထံကိုမပြန်ဘဲနဲ့အခြားသောလမ်းနဲ့မိမိတို့ပြည်ကိုပြန်သွားတယ်။မာကုပညာရှိတွေကဟေရုမင်းစီကိုပြန်မလာတဲ့အကြောင်းကိုဟေရုမင်းကသိတဲ့အခါမှာဗက်လင်မျိုးကြီးလက်မှာရှိတဲ့နှစ်နှစ်အောက်ကလေးယောက်ျားလေးတွေကိုတတ်ခိုင်းတယ်ဆိုတော့ကိုတမန်ကျမ်းစာမှာတွေ့ရပါတယ်။ဒါကြောင့်မို့မာကုပညာရှိတွေနဲ့သခင်ရှုနဲ့တွေ့တဲ့အချိန်မှာသခင်ရှုရဲ့အသက်ကနှစ်နှစ်အောက်မှာရှိမယ်လို့ကျွန်တော်ယူဆလို့ရပါတယ်။အဲ့ဒီမာကုပညာရှိတွေကအခြားသောလမ်းနဲ့မိမိတို့ပြည်ကိုပြန်သွားပြီးတာနဲ့ယောသက်ကအိမ်မက်ထဲမှာထတော်ဖျားကြီးကောင်းကင်တမန်ကထင်ရှားတယ်ပေရောနဲ့သူငယ်တော်ကိုဆောင်ယူပြီးတော့အေဂုတုပြည်သို့ပြေးရမယ်။ဖျားသခင်ပြန်မလာမခိုင်းမချင်းအဲ့ဒီပြည်မှာနေလို့လို့ဖော်ပြခြင်းခံခဲ့ရပါတယ်။ယောသက်ကညာရင်းချင်းပဲအေဂုတုပြည်ကိုထွက်သွားပြီးတော့ဟေရုမင်းကြီးအနှိမ့်ဆရောက်တဲ့တိုင်အောင်ထိုအေဂုတုပြည်မှာနေထိုင်ခဲ့တယ်ဆိုတော့ကိုတမန်ကျမ်းစာမှာတွေ့ရပါတယ်။ဟေရုမင်းကြီးက BC 4ဝန်းကျင်မှာနှစ်ယောက်ဆန်ခဲ့တယ်လို့ကျွန်တော်သိရပါတယ်။ယောသနဲ့မာရီသူငယ်တော်ယေရှုတို့အဲဂုတုပြည်ကိုထွက်သွားပြီးမှဟေရုမင်းကနှစ်နှစ်ယောက်ကလေးတွေကိုတတ်ခိုင်းခဲ့ပါတယ်။ဒါကြောင့်မို့သူငယ်တော်ယေရှုကလွတ်မြောက်သွားခဲ့တယ်။အဲဒီလိုနှစ်နှစ်ယောက်ကလေးတွေကိုတတ်ခိုင်းပြီးသိမ့်မကြဘူးဟေရုမင်းကြီးလည်းသိဆုံးသွားတယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်။ဒါကိုကြည့်ခြင်းအပြင်သခင်ရှုကအဲဂုတုပြည်မှာအချိန်ကာလအခိုက်အတန့်လောက်ပဲနေခဲ့ရတယ်လို့ခန့်မှန်းနိုင်ပါတယ်။ယောသကအဲဂုတုပြည်မှာနောက်တစ်ဖန်အိမ်မက်မက်ပြီးတော့သူငယ်တော်ကိုဣသရေလအတိုင်းပြည်သို့ပြန်ခေါ်လာဖို့ဖော်ပြခြင်းခံခဲ့ရပါတယ်။သူငယ်တော်ကိုတတ်ဖို့ရှာလူတွေကသေသွားပြီ။ထို့အချိန်မှာယေရုရှလင်မြို့မှာဟေရုမင်းကြီးရဲ့သားတော်အာခေလကနှမ်းထိုင်တယ်။ဒါကြောင့်မို့ယေရုရှလင်မြို့ကိုမသွားဝင်တော့ဘဲနဲ့ဂါလိလဲပြည်နာဇရက်မြို့မှာသွားရောက်နေထိုင်ခဲ့တယ်ဆိုတော့ကျွန်တော်တမန်ကျမ်းစာမှာတွေ့ရပါတယ်။ဒါကတော့ပရောဖက်တွေရဲ့နှုတ်ထွက်တဲ့အညီသခင်ရှုကိုနာဇရက်လူဟု၍ခေါ်ဝယ်ဖို့ရန်အတွက်နာဇရက်မြို့မှာတွားရောက်ပြီးတော့နေထိုင်ခဲ့တယ်ဆိုတော့ကိုတမန်ကျမ်းစာမှာတွေ့ရပါတယ်။ယောသနဲ့မာရိသူငယ်တော်ယေရှုတို့အဲဂုတုပြည်ကိုတွားဖို့ရန်အတွက်မာကုပညာရှိတို့ပူဇော်တဲ့လက်ဆောင်ရွှေရည်ငွေတွေလောဘမှုရန်တွေကလုံလောက်ခဲ့ပါတယ်။ဒါကြောင့်မို့ဖျားသခင်ပြင်ဆင်တဲ့အရာတွေအားလုံးကအချိန်အတိကြာကွက်တိပဲဆိုတော့ကိုကျွန်တော်တွေ့ရပါတယ်။ဒီမာကုပညာရှိတွေပူဇော်တဲ့လက်ဆောင်ကိုအမိပြုပြီးတော့ယောသနဲ့မာရိသူငယ်တော်တို့ကခရီးပြုနိုင်ခဲ့တယ်။ပြီးတဲ့အခါမှာအေဂုတုပြည်ကနေပြီးတော့ဣသရေလတိုင်းပြည်ကိုပြန်လာခဲ့တယ်။တမန်ကျမ်းစာမှာဘာလို့ပြောလဲဆိုတော့ငါသားကိုအေဂုတုပြည်မှာငါခေါ်ခဲ့ပြီလို့ဖော်ပြပါတယ်။ငါသားကိုအေဂုတုပြည်မှာငါခေါ်ခဲ့ပြီ။အဲ့ဒီကျမ်းပိုက်ကဟောရှေနာဂတိကျမ်းအခန်းကြီး17အပိုင်ငယ်1မှာတွေ့ရပါတယ်။ဖခင်ကသားကိုချစ်တဲ့ကဲ့သို့ဘုရားသခင်သည်ဣသရေလကိုချစ်ပြီးတော့ကြွခံရအေဂုတုပြည်ကနေကယ်ထုတ်ခဲ့တယ်ဆိုတဲ့အကြောင်းကိုဖော်ပြတဲ့ကျမ်းပိုက်ဖြစ်ပါတယ်။
อิตรุลาโกงาตาโลขอสู่แก่บาเลยอดิเบกก็รอตาผิดชินตบอโกปอลွင်สิแก่บาเลยอีเตียลุမျိုးก็จွံမဟုတ်အေဂုတုပြီမှာจွံခံဘူးတော်ညာလဲသူတို့ကจွံအမျိုးຫນွယ်မဟုတ်ဘူးဖခင်ရဲ့တာသမီးတွေဖြစ်တယ်ဆိုတော့ကိုဖခင်ကဖော်ပြခဲ့ပါတယ်ဒီနေရာမှာတခင်ရှုသည်อิสราเอลမျိုးလုံးอิตรุลาတမျိုးလုံးကိုပုံဆောင်ခဲ့ပါတယ်တခင်ရှုကိုအေဂုတုပြီယာနေခေါ်ထုတ်လာတဲ့အကြောင်းရင်းက อิตรุลาတမျိုးလုံးကိုဖျားသခင်ကအေဂုတုပြီယာနေခေါ်ထုတ်ခဲ့တယ်ဆိုတော့တမဟောင်းမှာဣသရေလတွေကအေဂုတုပြီမှာကျွံပွားရောက်ခဲ့ဘူးတဲ့အဲ့ဒီကျွံပွားကနေဖျားသခင်ကခေါ်ဆောင်လာခဲ့တယ်ရွေးနှုတ်လာခဲ့တယ်အခုလည်းဒီလိုပါပဲတခင်ရှုခရစ်တော်ဖျားကိုအေဂုတုပြီမှာခဏတဲခိုခိုင်းပြီးတော့အေဂုတုပြီယာနေပြန်ထွက်လာခိုင်းတယ်ငါသားကိုအေဂုတုပြီမှာငါခေါ်ခဲ့ပြီဆိုတော့ကြံစကားကပြည့်စုံခဲ
တာလေတခြားပြည်မှာသွားတဲခိုးလို့မရဘူးလားဒါကတော့ဣသရေလလူမျိုးတွေကျွံဘွားကနေလွတ်မြောက်ခြင်းဆိုတဲ့သင်္ကေတအထိမ့်မတ်ဖြစ်ပါတယ်တခင်ရှုကိုအဲဂုတုဘီကနေထုတ်ဆောင်ခဲ့တယ်ဆိုတဲ့အကြောင်းရင်းကတော့ဣသရေလလူမျိုးတွေကျွံဘွားကနေလွတ်မြောက်ခြင်းဆိုတဲ့အကြောင်းရင်းကိုဖော်ပြခြင်းဖြစ်ပါတယ်ကျွံဘွားကနေလွတ်မြောက်ပြီးတော့သားဖြစ်ခြင်းအခွင့်ရပြီဆိုတဲ့အတိတ်ပဲဖြစ်ပါတယ်ဒါကဣသရေလလူမျိုးတွေအတွက်ပဲမဟုတ်ပဲနဲ့ကျွန်တော်တို့နဲ့လည်းသက်ဆိုင်နေပါတယ်အပြည့်အကြီးကျုံဘွားကနေဖျားသခင်ရွေးနှုတ်ခဲ့တယ်သားဖြစ်ရတဲ့အခွင့်ကိုယေရှုခရစ်တော်အဖင်ရရှိခဲ့ပါတယ်ဒါကြောင့်သူငယ်တော်ယေရှုကိုအဲဂုတုပြည်ကနေငါခေါ်ခဲ့ပြီဆိုတဲ့အတိတ်ပဲကစာတန်ရဲ့ချုံတော်ခြင်းခံရတဲ့ကျုံဘွားကနေပြည့်ညတ်တရားရဲ့ဖိနှိပ်ခြင်းခံရတဲ့ကျုံဘွားကနေအပြစ်တရားရဲ့တတ်မှတ်ခြင်းကျုံဘွားကနေလွတ်မြောက်ခဲ့ပြီလို့ဖော်ပြခြင်းဖြစ်ပါတယ်ဒီနေ့သင်တဲ့ကျွန်ုပ်ကယေရှုခရစ်တော်အဖင်အပြည့်ရဲ့ကြည်ကျုံမဟုတ်တော့ဘူးအသွေးသားရဲ့ကျုံမဟုတ်တော့ဘူးဒီလောကကြီးရဲ့ကျုံမဟုတ်တော့ဘူးဖခင်ရဲ့အမွေခံသားသမီးတွေဖြစ်ခွင့်ရသွားပြီဖြစ်ပါတယ်ဒါကြောင့်ဂလာတိဩရစာအခန်းကြီး၄အပိုင်ငယ်၄ရနေ၅မှာဘယ်လိုရေးလဲဆိုရင်အချိန်ကာလဆီတော့ကငါတို့သည်သားဤအခွင့်အရာကိုခံရမိအကြောင်းပြည့်ညတ်တရားလက်၌ရှိသောငါတို့ကိုရွေးနှုတ်စေခြင်းကမိမဝမ်း၌ပရိသတ်တွေယူ၍ပြည့်ညတ်တရားအောင်၌ဖွားမြင်ရသောသားတော်ကိုဖခင်သခင်သည်စေလွတ်တော်မူ၏လို့ဖော်ပြပါတယ်။အချိန်ကာလဆီးတဲ့အခါမှာတဲ့ကျွန်တော်တို့ကဘာအရာကိုရမလဲဆိုရင်တော့သားရဲ့အခွင့်အရာကိုရဖို့ရန်အတွက်သခင်ရှုခိုးတော်ဖခင်ကဤလောကသို့ကြွလာခဲ့တယ်ဆိုရက်အတိတ်ပဲဖြစ်ပါတယ်။ဤသည်ရလူမျိုးတွေကအဲဂုတုပြည်ကနေထွက်လာပြီးတော့ဖခင်သခင်ဖော်ပြတယ်ဖခင်သခင်ပြင်ဆင်ထားတဲ့ခါနန်ပြည်ကိုသွားနေခဲ့ပါတယ်။တို့ရတွင်ဤသည်ရလူမျိုးများရဲ့အတွေ့အဲစိတ်ထဲမှာတော့အေဂုတုပြည်ကဆွဲနေတယ်။ဒါကြောင့်ဖျားပြစ်စင်ထားတဲ့ခါနန်ပြည်နဲ့အချို့သောဣသရေလလူမျိုးတွေကလွဲချော်ခဲ့ပါလေ။အေဂုတုပြည်မှာကြုံခံမှုတဲ့ဣသရေလလူမျိုးများသည်ခါနန်ပြည်နဲ့လွဲချော်ခဲ့ရပါလေ။ဒီနေ့သင်တဲ့ကျွန်ုပ်လည်းယေရှုခရစ်တော်အားဖြင့်အေဂုတုဆိုတဲ့ကြုံဘဝကနေလွတ်မြောက်ပြီးတော့ဖျားရဲ့ကောင်းကြီးမင်္ဂလာကိုခံစားသောသူတွေဖြစ်ပါလေ။တို့ရတွင်သင်ရသင်ရဲ့ဘဝအဟောင်းကိုပဲဆွဲလန်းနေမယ်။ငါကတော့ဒီယောဂါတွေကမလွတ်မြောက်နိုင်ဘူး။ငါတော့ဒီအကျွေးတွေကမလွတ်မြောက်နိုင်ဘူးလို့သင်ရအဲ့ဒီကျွံဖြစ်ခြင်းကိုပဲဆွဲလန်းနေမယ်ဆိုရင်သားဖြစ်ခြင်းနဲ့ဆက်ဆိုင်တဲ့ဘုရားရဲ့ကောင်းကြီးမြင်လာခွင့်တွေကိုသင်ခံစားမှာမဟုတ်ပါဘူး။အဲဂုတုကိုဆွဲလန်းနေစွေခါနန်နဲ့ဆိုင်တဲ့ကောင်းကြီးကိုသင်ရခံစားမှာမဟုတ်ပါဘူး။ဒါကြောင့်ကျွံဘဝကိုဆွဲလန်းနေသွေးသားဖြစ်ခြင်းအခွင့်အရာနဲ့ဆိုင်တဲ့ကောင်းကြီးတွေကိုခံစားလို့မဖြစ်နိုင်ပါဘူး။တခင်ခွတ်တော်အပြင်တင်ရလွတ်မြောက်တော်သူဖြစ်တယ်။မကြမ်းမှာကျင်းတဲ့လွတ်မြောက်တော်သူဖြစ်တယ်။တင်ရအကျွေးတဲကနေလွတ်မြောက်တော်သူဖြစ်တယ်။တင်ကိုချီနှောင်ထားတဲ့အရာတွေတင်ဟာဘယ်အရာကမှတင်ကိုမချီနှောင်နိုင်တော့ဘူး။တင်ကလွတ်မြောက်တော်သူဖြစ်တယ်။တင်ကယုံကြည်မယ်ဆိုရင်တင်ကလွတ်မြောက်ခြင်းခွင့်ရဖို့ရှိပါတယ်။ဒါကြောင့်မို့တင်ရဖခင်ရဲ့သားသမီးဖြစ်တယ်။ဖခင်သားသမီးဖြစ်ခြင်းနဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာတွေကိုခံစားရဖို့ရန်အတွက်တခင်ရှုခွတ်တော်ဖခင်ကိုငါသားကိုအဲဂုတုပြည်မှာငါခေါ်ခဲ့ပြီဆိုတဲ့တမန်ကျမ်းစာကိုဖော်ပြခြင်းဖြစ်ပါတယ်။ဒါကြောင့်မို့ယေရှုခရစ်တော်အဖင်သင်ကဖခင်ရဲ့သားသမီးဖြစ်တယ်။လွတ်မြောက်ခြင်းအခွင့်ရှိတယ်။ဒါကြောင့်မို့ယေရှုခရစ်တော်ဘုရားကိုယုံကြည်ခြင်းအဖင်လွတ်မြောက်သောသူဖြစ်တယ်ဆိုတော့ကိုနေ့စဉ်ယုံကြည်ဝန်ခံခြင်းအဖင်သားဖြစ်ခြင်းနဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာများခံစားမယ်ကြောင်းဝေငှလိုက်ပါရစေ။အားလုံးပေါ်မှာဖခင်ရှင်ကောင်းကြီးပေးပါစေ။